ကျွန်တော်တို့တချောင်းချိုးပြီးတော့လောက်တာကနန်းနဲ့နှီးပါတော့အဲ့ဒီနှီးနဲ့လည်းအထုလို့ရတယ်ဒါမှအခြေခံကြာဆုံးတော့ဝင်းလေထွက်လေလေးစီးနေရပြီဝင်းလေထွက်လေလေးစီးနေစီးနေအကုန်လုံးပြန်နေတာလေးတွေတွေ့လာလိမ့်မယ်အနေစားတော့ဒုက္ခတော့အနာတတော့နော်အနေစားဆိုတာမမြဲဘူးဒီခန္ဓာကိုယ်လေးဖြစ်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 တစ်ဖက်ဖက်တစ်ဖက်ဖက်လေးဖြစ်လာတာနော်အောင်သူကဆက်တော့ဘုရားဟောသလို ဘုရားအောင်သူကဆက်တော့ဘုရားဟောသလို့တကူလုံးတရရတသက်သက်တစ်ဖက်ဖက်တွေဖြစ်လာပြီเนาะမိုးကိုဆက်တော့ဘုရားရလာအဲ့လိုဖြစ်လာပြီဆိုရင်လက်ခမောင်းခတ်ပြီတော့ဟာငါမတရားဖို့တရားရတော့မယ်သောတာပန်ဖြစ်တော့မယ်เนาะဘာဖြစ်လို့ဥဒိယပြညံ့ဖြစ်သွားတာဟုတ်เนาะဘာဖြစ်လို့အနေစာဒုက္ခအနာတ္တမြင်သွားတာเนาะအနေစာပေါ့မမြဲတာဆိုတာတွေ့သွားတယ်တကူလုံးဖက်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 အဲ့ဒါလေးတွေ
anicca dukkha anatta no ho phit pyan mye ma phit pyan mou ma naw song ja lo byon kana dai kana ma cha twa da ba no phit pyan song twa da ba no a chu ja lo la ခဏလေးပါပြည့်ပြည့်မြင်ပြည့်ပြည့်မုံပြည့်ပြည့်စုံအောင်မဟုတ်စရာတော့ဘာကြီးဟောတယ်ဖမုံးအနေနဲ့ကြတော့မာစီစရာတော့ဖဲရဲ့ဘဲတုတ်တန်ဘဲတရားကွီဘဲစောက်ကအကောင်းဆုံးနဲ့ရောက်တာအဲ့နဲ့ဖမုံးအမြင်လေးဖုန်ကြီးရဲ့အဖေရဲ့ဖိုးရဲ့ဖုန်ကြီးအဲ့ထဲတော်ရဲ့မုံတော်မဖူးရဲ့ဘဖုန်ကြီးဟာဘယ်လောက်ကောင်းလဲဆိုတော့ဖုန်ကြီးမပြောလည်းမပြောရဲ့ပြောလည်းမပြောအောင်ဒီထ
ဟိုဒါပုံနာရသူကအပေါ်မှာစင်းညာချောက်တာလေးအစံကြားလိုက်တာအောင်းလေဟိုဒါဖြူဖျက်ကွဲတာမြင်တော့ကြောက်ပြီးတော့ဆင်းပြီးတဲ့ဆိုပါလေမာစီဆက်တော့ဖျက်လေဟုတ်ပါတယ်မာဒင်္ဂါရဥပက္ခညာမရောက်ခင်မှာဒီလိုပဲအဲဖောက်ပြန်ပစ္စည်းနေတဲ့ နာမရူပပြိစီတာညာလို့ဆိုတယ်ရုပ်နဲ့နာနဲ့ပိုင်းချမ်းပါပြိစီတာညာအဲ့ဒါမမြင်ဘူးဒီမှာပြဿနာပြိကဟမလည်းမမြင်သေးဘူးအဲ့ဒါဥရိယဘုရားမှာဖောက်ပြန်ပျက်စီးတာမြင်တယ်အဲ့ဖောက်ပြန်ပျက်စီးတာမြင်တော့ဘင်္ဂါညံ့တို့ဘယ်ညံ့တို့ဟောက်ပြန်နေပျက်စီးဥရိယနဲ့ဘုရားကိုကြောက်တာတော့မလိုတာတော့သင်္ခါရုပ္ပခညာကြာအေးချမ်းနေတာဘုရားမလားမာစီဆက်တော့ဘုရားကြီးပြောရလေရာကြာနေလဲတီမြဲသူ
အဲ့ဘယ်ကလွယ်ခန့်ညာကြပါမကြီးအေးခမောင်းတရားစခန်းနေပါလေဖွင့်ပြီလားဗျာတရားစခန်းနေဖွင့်တော့တရားပြတော့လုတ်ပြီလားအဖွင့်ရလာလို့အကုန်ဟောနေတာပါလေအဲ့ဒါပြီးချားရဲ့လို့တော့အရင်တော့ဟိုဒီမှာလေကိုကြီးသားမှာတော့လူလေး၄၅၆၈ခုနှစ်ဆယ်ပါတဝယ်ကြီးသားမှာတော့ဟိုတဝယ်ကမျောကင်းသားမှာစံနှုန်းမြန်ရှိသေးရလေအဲ့ဒါဒီကလည်းဆက်ကြည့်တယ်အဲ့မှာလာလူရလည်းကြည့်ပြီလားတရားအထုံနေကြလားအခုဘမော
ลูกขันเนาะบ่เอ้อพ่อเนี่ยไจตะละแซยิมจิขยะเพลาเอาเยเยใส่เพลาเอาเยเยเลยบ่รู้พ่อนี่ถูกดาหมอบูตาบนาลูกกา ตุ๊หลุไล่ได้ฮะตุ๊ดน่ะปี้อย่างมาฮะเลยตุ๊ดสีโกวิดน่ะปี้ตื่นน่ะตุ๊ดลุขันเลยสุดาติมาติมาบ่ชุจี้ดิละไอ้หลุเว้ยกูบอกได้บ่ชุจี้บ่ชุจี้ใส่ถ้าว่าบ่มาท่าน่ะเลยชิบ่ชุจี้ตุ๊พ่อนี่อ่ะสีโกวิดน่ะปี้ตื่นน่ะล่ะติมาติมาเออล่ะเนาะเออล่ะจ้ะกบ่าตะไปเป่มะลาบ่พะยาตะสู่พูดาเมี้ยเนี่ยเลยตะคู่ก็บ่มงเหพมงบอกได้ก็ผ่ๆไปด้วยตะคู่ก็เมี้ยอ่ะบ่จังแล้วสรพมงป
ဟိုလေသွားတာပါရွှေတကုံဖျားသွားရွှေတကုံဖျားသွားတော့ဘာသာရေးစာအုပ်တွေဖိုင်နေပြည်ရေးစာအုပ်တွေတွေ့တာအဲ့မှာဖတ်တာပါအဲ့မှာဒီနေ့ဘုံပညာဦးတင်းသားဆိုပြီးတော့ဘုံတနေရာမှမရှိဘူးလားဆရာတို့ပြောနေတယ်စာအုပ်တွေဖတ်တာပါဘုံညာနံပါတ်1စာအုပ်တွေရွှေတကုံဇောင်းသားမှာရှိတဲ့စာအုပ်ဖတ်တယ်နံပါတ်1အိန္ဒိယမှာရှိတဲ့
ဒီဘီရမန်ရေးတဲ့အက်ထရိုလော့ဂျီကယ်မဂဇင်းတွေအင်္ဂလိပ်လိုအင်္ဂလိပ်လိုတွေပါအဲဘုံဘုံအင်္ဂလိပ်လိုကျွမ်းလို့ဖြစ်တာဗောဘုံဘုံအင်္ဂလိပ်လိုသာမကျွမ်းရတာတကယ်လို့ရောက်တဲ့အချိန်မှာဘုံကြီးကစာကိုကြိုးစားပြီးဖတ်တယ်တမန်အဲ့လိုမျိုးဟိုစနမ်းမှာအဲဒါအင်္ဂလိပ်စာမကောင်းတဲ့ဒီဟိုဒါအင်္ဂလိပ်စာမဖတ်နိုင်စာဘုံကြီးလည်းမကောင်း လေးလိုက်ရင်ဆိုတော့လည်းသူတနေ့လောက်လေးလိုက်ရင်ဆိုတော့သူစာရသွားတယ်တပည့်တော်ကြတော့စိတ်ထဲမှာဘုံဘုံကငငယ်တုန်းကဘုံဘုံနဲ့တပည့်တော်နဲ့ဘုံဘုံနဲ့အသက်အပြည့်တိတ်တော်မကွာဘူးထင်ပါတယ်ဘုံဘုံကခုနှစ်ဆယ်ဆိုတော့ထားပါတော့ဆယ်နှစ်ကျော်စံငါးနှစ်လောက်ကွာတယ်ဆိုရင်တပည့်တော်ငငယ်တုန်းကငါးနှစ်ရောက်မှအင်္ဂလိပ်စာသင်ရတော့ဘုံဘုံရဲ့အင်္ဂလိပ်စာကိုငါးထဲမှသင်ရတာဦ
ဒီမှာဒီမှာဘာမလို့ကောင်းကျိုးပေးရသိနေလဲဘာပေးရကြည့်ပဲအဲ့တော့နိုင်ငံเจ้าဘုန်းကြီးလုံးဝမစင်စားပွဲလင်းလင်းပြောဘယ်နိုင်ငံမှာဘုန်းကြီးတို့တိုင်ပြပေါ်မှာကောင်းမှုဆိုသိမ့်မလွယ်ဆိုတော့ဘာတော့ငါနိုင်ငံတော့ကောင်းမှာပေါ့ဒီမှာဘုံမလေးလာတဲ့ခုနဗီရင်ပညာတွေထဲမှာအင်းပညာဗီရင်ပညာဆိုင်ရာလေးတွေအများကြီးရှိတယ်ပေါ့ဗျာအဲ့ဒါကိုဘုံမဘယ်ဥစ္စာကိုအဓိကထားလိုက်တာလဲ
ဒီနေ့နိုင်ငံရသွားတဲ့ခါကျတော့ဒီမင်းသက်ခါလဲဖုန်ကြီးတပဲပဲနော်ပြောမစင်ဒေါက်တာဘူလေးလဲဖုန်ကြီးတပဲပဲဒေါက်တာဘူလေးကလည်းဖုန်ကြီးလေးစားတယ်သူစောက်လေးဆက်ရှိအိုးကြီးသွားဒေါက်တာဘူလေးကမကွေးသားဖျားပြီတော့မကွေးသားမကွေးသားမောသူမိသားစုလိုက်ခိုင်းတယ်သူမိမလိုက်ခိုင်းသူသားတွေလိုက်ခိုင်းတယ်အခုဒီလဲသူသားတွေမောင်မြင်သူတို့မောင်အောင်သူတို့ဖုန်ကြီးနဲ့ခိုင်းတယ်ဒေါက်တာခေတ်သားမြတ
ဒီနေ့ဖုန်းကြီးလိုက်ပို့ပေးတယ်အဲ့ဒါပါဆိုတော့ဘုံမအားငယ်ဘုံမအရိယသစ္စာနဲ့ဒီအတိတ်ဟောဒီပြစုံမှန်ဟောဒီအဲဒါကကြတော့ဘလို့ဆက်ဆက်မှုဘုံမချိတ်ပြီးတော့နားလည်လို့ရမလဲဘာလို့များစွာဘုရားကအေကန်တဝကရဏဆိုတာခေါင်းကိုတောက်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 ခောက်တဲ့ဥစ္စာကိုအယူခေါင်းကိုပြောင်းလိုက်တဲ့အခါမှာဟိုဘီလင်းစရာဗာလဲဒီရှေ့ပြေဟော အဲ့လိုသူလုံးဝလည်းမရဘူးမရတော့ဟုတ်တယ်မှာဗျာရဟန္တာသာဟုတ်လို့မရဘူးမရတော့ဟုတ်တယ်မှာဗျာရဟန္တာသာဟုတ်လို့မရဘူးဟိုဆယ်တော်ကြီးဟိုဒါဟိုမာဘောရီမြန်ဆယ်တော်ကြီးတာတာကြီးပြီးတော့ဘုန်းကြီးမဟုတ်ရဲဘူးမဟုတ်ရဲ့တော့ဘုန်းကြီးထိမ့်ပဲရေးတယ်အရှင်ဘုရားစနစ်တသာလည်းဝင်သွားပြီဟိုတဲ့နှစ်ထောင်နဲ့တဲ့ညွန်း 22ရက်နေ့ရဲ့စနစ်တသာဝင်သွားရင်ဆယ်တော်ကြီးတနင်္ဂနွေအုပ်လေးတင်ပါတင်ပါတနင်္ဂနွေကျိုးအုပ်ရတာမိသားလက်ဆယ်တော်ကြီးလည်းတကယ်တနင်္ဂနွေအုပ်ဖြစ်တဲ့ကြောင့်ဟိုနိုင်ငံတော်မှာ အမြင်ဆုံးနေရာရောက်သွားတာပါလေဖုန်းကြီးကလောကမှာဆိုလေးစားခံအောင်ပုံကိုဖြစ်တာပဲဒီတိကျပဲဝိပုသေတော်တို့နဲ့ဝိပုသေတော်ခေပေါ်နော်မာစီတို့တော့လည်းမာစီခေပေါ်အခုဒီခေမှာတော့အာမဟာဘောရိမြတ်ဆက်တော်ဖျားကြီးကသူခေပဲလေညီမညီမမကြုံနိုင်အလွန်ဖြစ်ချင်တာအဲ့လိုဆက်ဆက်မှုကြောင့်ဖုန်းကနားလည်အောင်ဘယ်လိုပြောပြလို့ရမလဲလူကအရိယာမဖြစ်ခင်တည်တော့မှန်လားပေါ့အရိယာဖြစ်သွားပြီးရင်ဆိုတော့ဒါ
that be Malay, Pomon to look and up your jam. We need all yajan, a pure abyssia, little man. I love Pony, the pony to say at Tom Wassad or Sida. The man. Tom Wassad or Sida. I can't be able to move me only at Uli Dole. The man, Uli, but you will make a muya, Uli. The man, the Kayapia. Set up here, Babla Zida. The media put there, Mapio, I will be all right. No, Mapio, I will be your Mapio and a menu three mamma food. And I'm not about the kind of menu of your name. ดิมาดิมาดิมาอบาเสยดาดิอบาเสยจี้เจ่ดาหมอเลยฮุลุเตยเตยยาซอดาปูวิรคุโตจี้เดเลยเอ้อมาซีเสร็จดอพะยายเลยเปียวเดบะลุเปียวเลยซอมาซีเสร็จดอพะยายเนี่ยญาณเซนเตยยาดอจี้ซอจี้เดติมาพะญาณเซนเตยมาหุบบะเดพะเปียวเลยนาบูวะเดดิเตยยาเนี่ยเปเสยเตยยาทุลุเตยยาละเมยเดเมเปียวเวเนยินะดิลุมาเตยยาจาหมอเดเนาะเปียวไลเนี่ยดิลุอะลุลุลาลาลุซนละตุเปียวมาบะลุลาลาลุหมอเซนละเมเปียวบะซออะลุเปียวละอะพุ่นนี่อะอะโหคณะคณะยี้เ
ตะมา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 ตะ
Quebia Biro, and Jim Bobby, Pimet,
စကားလေးလို့ဘုံဘုံတပြီတော့မြင်မိပါတယ်ဖေ။ဒါညင်းလာတော့သူကညင်ညာညင်းလေ။ဒါမှသူများအကျိုးရှိမဲ့ဟာကြတော့ပြောရမှာ။ဒါပေါ့ဒါပေါ့။အကျိုးရှိမဲ့ဒီတရားကိုလိုပြီးတော့ဥပမာကိုပြောလဲလို့ကိုကြည့်ညို့ပြီးတော့ဒီလိုတရားလာအထုတ်လဲ။ဟုတ်တယ်။တရားထူးကြပါမှဆိုရင်ကိုပြောမယ်လေ။ဒါပေါ့ဒါပေါ့။ကိုကြည့်မှဒီလိုဟိုတဏှာကြီးချုပ်တာတော့နှစ်နာရီချုပ်တာတော့သုံးနာရီချုပ်တာတော့ဘုံကြ
ดิไลทูล่ะบ่ดําเมซะยะหลุ่ช้านในวินบ่มล่ะติมมาติมมาติยะลงว่ามันหลุ่ช้าแล้วเฉยมาพะกะนะทูลุวินได้โหลเว้ยติมมาเออมันเตยอะคู่เตยจ๋าแล้วโซแล้วซะยะอะลงว่าใหญ่ไปแล้วบ่คั่นซ้ำหมู่ไม่ใช่ได้เฉยมาซะยะโหบ่บอกมล่ะโหเอกกะกะละจ๋าเลยน่ะเนาะโหเดนโหเดนบ่เลยท้าบ่เลยซะยะโหเดนเอ้โลว่าใหญ่ไปเฉยมาซะพะกะนะวินโหลยาดิอะกูตะคูลุ่เนี่ยไม่เอา ลบบาชินเนี่ยแหละเมียดอดาชินเนี่ยแหละเมียมอหาชินเนี่ยแหละเมียอลุสันดาเนี่ยอัตตุเนี่ยเมียเนี่ยเดี๋ยวเนี่ยเราบลุมะหมู่วินบ่พะยะเอ้ยเสยลงว่าใหญ่แต่ซ้อนน่ะวินซาเลยใช่มั้ยไอ้เนาะพ่อๆตะบี้ดอเมจินน่ะพ่อๆอธิกมะปฏิอยู่กปะซอจาฮู้ล่ะพะยะเปียๆๆเออเราตีล่ะพะยะเออเปียๆๆบ่บ่เปียจินน่ะอธิกมะปฏิอยู่ปะกะซอเปียๆๆเออดําเนชั่นเปียๆๆเต็มมาไอ้เหรอซอยพ่อๆอ่ะตะบี้ดอตะโลบ่าตะบี้
ဟုတ်တယ်မှန်တယ်အဲ့နိုင်စေတော့စီမာတော့ဘုညာဆက်နေသားလို့တဲ့အထုံနေတာပါဟုတ်တယ်မှန်တယ်ဆိုတော့ဘုံမဲအဲ့တော့ဘုံမနိကန်တိဆိုတဲ့သဘောလေဘုံသိမဲ့ထင်တယ်အဲ့လေရှင်းပြပါလားပြပါအဲ့ပြပါအဲ့နိကန်တိကိုသိတယ်ထင်တာတော့မြင်တာတော့ထင်အထင်ရောက်ထင်မှပြတာတော့အဲ့လိုမျိုးတွေပေါ့နော် ထင်ရောင်ထင်မှပြေတာကိုကိုကိုမတရားဖို့တရားရလိမ့်ပြီဟဲ့ဆိုတဲ့ဟာမျိုးတွေပေါ့နော်အဲ့လိုမျိုးတွေကတော့လေသူเจ้าနဲ့သူရှိမှာပေါ့နော်တမပါသူเจ้าနဲ့သူရှိမှာဘုန်းကြီးတို့ကခုပြောသလိုကသေချာချာအထုတ်ခဲ့တာလေကိုကိုကိုသေးတာပေါ့နော်တမပါကိုကိုသေးတာသေချာအထုတ်တာကိုကိုကိုသေးတာပေါ့ခုပြောသလိုကညုံလို့ဆက်တော့ဖရားရဲ့ဘယ်လိုပြောကြားဖို့တယ်မလားတမပြောပါဗျာမင်းတို့ငါဖို့သူတော်ဖရားမလုံနဲ
ပြောတာဟာလေဘုန်းကြီးပြောတာအဲ့လိုပြောတာတော့မဟုတ်ပါဘူးကောင်းပါတယ်ဗျာဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာဒါမျိုးပြောခွင့်မရှိတာကတော့ဘုန်းကြီးတိုင်းလိုလိုဖြစ်နေတာဟုတ်ဘုံဘုံနောက်ပြီးကြတော့ဝိနည်းဆရာလည်းရှိနေတာ ਉਹ အဲဒါနဲ့ပတ်သက်လို့ဘုံဘုံဝိနည်းဆရာမြန်ဖွဲ့မယ်ဆိုရင်ဘုံဘုံဘယ်လိုလုပ်မလဲဘုန်းကြီးကလည်းသူတို့ဝိနည်းဆရာပြန်ဖွဲ့ခြင်းပဲဘုန်းကြီးကတော့ပြောမှာနိုင်ငံတော်ကြီးကလေးပြောတယ်ဒီဘုန်းကြီးတွေလောက်တာဒါနေရာမကြလို့ဟိုကွာဝေဘောက်ကစီးတယ် ဝေဘောက်ကတော့ဒါအဋိနာတနာကံပဲလေဒီဘုန်းကြီးတွေဘာဖြစ်လို့မဖန်လဲဘာဖြစ်လို့သင်္ကန်းဆွဲမချော်လဲဘုန်းကြီးတို့သူတို့ပြန်မေးပါလေဒီဘက်လိုဘာဖြစ်လို့ဟိုဒါဟိုတမလားသံဃာဖွဲ့စီရဲ့ရှင်ပြတော့တောင်းပေးတာဖြစ်ရှင်ပြဘာဖြစ်လို့တောင်းဝင်ကြည့်အောင်မလို့လဲမေးပါပေါ့တင်ပါတင်ပါဒါဖရီးဒမ်ပဲလေဖရီးဒမ်ပဲဒါမြတ်စွာဘုရားတရားတော်နဲ့မြတ်စွာဘုရားလမ်းလိုက်ပဲကိုယ်သ
ကျောင်းစင်းဘောလို့ဖြစ်နေလို့ကျောင်းစင်းဘောလို့ပြောပါလေတဲ့ဒါမှကျောင်းစင်းဘောဆက်တော့၄၀၄၀စလုံးရမ်းတာဖြစ်တယ်ဒါတော့အခုဒီကြာသွားကြည့်လို့ရတယ်ဟုတ်တယ်မှာကျောင်းဆက်မှာဟုတ်ပါရဲ့ဒါညင်ချင်ရေးစိတ်ကိုစိတ်တိုင်းထားဆိုတဲ့အခုညင်ချင်ရေးညင်ချင်ရေးကျောင်းလိုက်ဒီပါအနဖာထူတာအဲ့ဒါပြောတာတင်ပါတမီးတော့ညင်ပဲပြီးတော့နေလောပါလဲမဝင်နဲ့ဒေါသမဝင်နဲ့မောဟမဝင်နဲ့အ
ဒီနေ့တာအလုံးစတော့တာအဲ့ဟာတော့မှဝင်းနေစာလောက်ခံပေးတာကြီးသူပြီးတော့ကြောက်သမောနဲ့ပတ်တန်လဲဟိုကနဘုံဘုံပြောလို့တော့အဲ့လိုတော့မဟုတ်ပါဘူးဖေဟိုအမားတွေသမောကြီးနဲ့တစည်းသားတို့မဟုတ်ပါဘူးမဟုတ်ကြီးတယ်လူကပြောတာဟုတ်ရေးတယ်လူကနှိမ်ချလူတော့စိတ်နဲ့ဒီမှာဒီမှာအဲ့ဒါကြောင့်လုံပါတယ်ဆိုပြီးတော့အဲကြောက်သမောကသွားရှင်းနေရတယ်ဗျာဒီမှာဒီမှာဒီမှာကောင်းနေ တော်တော်ကြားလေမိသက်ကြိုးတော့အကုန်လုံးကအဲ့ဆက်တော့လေးဆက်ဆက်လုံးဆက်ဆက်လုံးတပီတော့လေသိပါတယ်ဖေဟာဒီကနေ့ပတ်သက်လို့တပီတော့ရဟန်းဖြစ်ကြတဲ့ဒီကြောက်သမောတရားကြီးနဲ့ပတ်သက်လို့ဆွေးနွေးခြင်းအပြန်အလှန်ချဲ့ထွေးခြင်းတွေတပီတော့လုတ်ပါတယ်ခဏပြောဒီဝိနည်းစီကလုတ်တဲ့အားလုံးပေါ့ညောင်လုံးစီကတော့ဖေဟာကြီးကအစတပီတော့လေးလာခဲ့ဘူးပါတယ်ဖေမောအမိုးကိုဆက်တော့ဝိနည်းစီကလုတ်သ
ไอ้พ่อนี่ดาอุปัญญาเจ้ามังก็ตะเด้งซ้องขึ้นเลยตัวไถ่ละไม่มีที่หยอดแต่ไอ้มันลีผายเปลี่ยนตัวละไอ้เสร็จแล้วพยาธิเปลี่ยนนอนหมู่တော့ชวยยองอလုံးนี่ถาละเลยดัดต่อเลยจ้วยน่ะเลยจอมมาเสร็จแล้วจอมมาหนอมาวินิเสียเอาเลยล่ะရှင်พยาวินิเสียก็บ่ไอ้พ่อนี่เลยเนี่ยซู้เลยเลยติมมาซ่าซ่าเลยเดี๋ยวว่าตัวรู้สีดาซ่าเลยนะตัวรู้ญีญีมญีอกุนถาซ่อมมาเลยตัวไอ้เสร็จพยาธิได้ซู้เลยแต่บ่เราก็ตะเวม
ကျောင်းမှာလာလာပါမရှိမှဆိုလို့ဆိုအဲ့ရာခွေဖုန်းကြီးကတားထားလို့သုံးနေကြည့်ပြီးခုဒီသာသနာမြေထုတ်လို့များဝန်ကြီးချုပ်ပြောတယ်အဲ့စီစားကိုမြတ်ကိုငါကျောင်းအဲ့လိုဖြစ်နေတယ်အားကျွန်တော်